NUG ကစကိုင်းတိုင်းမှာပြန့်ကျဲနေတဲ့ PDF တွေကိုစုစည်းပြီးတိုင်းအဆင့်စစ်ကွက်ကဲရေးကော်မရှင်ဖွဲ့စည်းတင်ပြီလို့စကိုင်းဒေသခံနိုင်ငံရေးသမားတွေကတိုက်တွန်းလာတယ်။ဒီသတင်းကိုသုတချမ်းသာပေးပို့ထားပါတယ်ရှင်။2021မတ်လနောက်ပိုင်းကစပြီးစကိုင်းတိုင်းမှာတစတစပေါ်ထွက်လာတဲ့ပြည်သူ့ကာကွယ်ရေးအဖွဲ့တွေဟာလက်ရှိချိန်မှာထောင်ထဲချတဲ့ရေအတွက်ထိရှိနေတာပါ။မြို့နယ်38ခုကျေးရွာ9000ကျော်ရှိတဲ့စကိုင်းတိုင်းမှာဒေသရင်းကာကွယ်ရေးအဖွဲ့ငယ်အများကြီးပြန့်ကျဲနေတာဖြစ်ပါတယ်။ဒီအချိန်ဒီမှာမြို့သားညီညွတ်ရေးဆိုရအန်ယူဂျီအနေနဲ့စကိုင်းတိုင်းမှာပြန့်ကျဲနေတဲ့ PDF တွေကိုစုစည်းပြီးတိုင်းအဆင့်စစ်ကွက်ကဲရေးကော်မတီတရဖွဲ့စည်းတင်ပြီလို့စကိုင်းဒေသခံနိုင်ငံရေးသမားတွေကတိုက်တွန်းလာတယ်။နိုင်ငံရေးဘက်မှလည်းတိုင်းအဆင့်အတိုင်းမင်ကန်ကောင်စီတရားဖွဲ့စည်းပြီးနိုင်ငံရေးပြဿနာတွေကိုအဖြေရှာဖို့လိုအပ်နေတယ်လို့ဆိုပါတယ်။တိုင်းအတွင်းမှာရှိတဲ့တော်လန်အင်အားစုတွေကအရန်များပြီးတော့အရန်ပြန့်ကျဲနေတဲ့ပြဿနာကအဓိကပြဿနာပဲဗျ။ပြန့်ကျဲနေတဲ့အင်အားစုတွေကိုနိုင်ငံရေးအရာတော်၎င်း၊စစ်ရေးအရာတော်၎င်းကျွန်တော်တို့စုစည်းကွက်ကဲနိုင်ဖို့ကစကိုင်းတိုင်းမှာကျွန်တော်တို့မဖြစ်မနေလုပ်ရမယ့်အချက်လို့ကျွန်တော်ကတော့ယူဆတယ်ဗျ။နိုင်ငံရေးဘက်မှာဆိုရင်တိုင်းအဆင့်အတိုင်းမင်ခံကောင်စီပဲခေါ်ပေါ့။နောက်ကျွန်တော်တို့တိုင်းနိုင်ငံရေးဦးဆောင်အဖွဲ့လို့ပဲခေါ်တိုင်းအဆင့်တော်လှန်ရေးအင်အားစုတွေအားလုံးရဲ့စုပေါင်းထားတဲ့အစုအဖွဲ့တိုင်းကိုကိုယ်စားပြုနိုင်တဲ့နိုင်ငံရေးဦးဆောင်အစုအဖွဲ့တခုလိုအပ်တယ်ဗျ။ Federal Democracy ပြည်ညင်မှာလည်းပဲဒါလှုပ်ဆောင်ခွင့်ရှိပြီးသား။နောက်ကျွန်တော်တို့တိုင်းကလည်းကျွန်တော်တို့ဂျာကာလာမှာ Federal Unit တခုလို့ရှုမြင်ပြီးတော့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုကျင့်သုံးဆောင်ရွက်မယ်။တိုင်းအဆင့်နိုင်ငံရေးဦးဆောင်အဖွဲ့တခုတော့လိုအပ်တယ်ဗျ။နောက်စစ်ရေးပိုင်းမှာဆိုရင်လည်းပဲတိုင်းကိုအဓိကကွက်ကဲနိုင်မယ်။တိုင်းစစ်ကော်မရှင်ဆိုတာမျိုး Collective Leadership နဲ့တွားတဲ့တိုင်းစစ်ကော်မရှင်ဆိုတာမျိုးဖွဲ့စည်းပြီးတော့ကွက်ကဲတာမျိုးကတော့ပို့ပြီးတော့အဆင်ပြေနိုင်တယ်လို့ကျွန်တော်ကတော့ယူဆတယ်ပေါ့ဗျာ။စကိုင်းဒေသတွင်လက်နက်ကိုင်အဖွဲ့ငယ်တွေကြားထဲမှာမူဝါဒလမ်းစဉ်သဘောထားမတိုက်ဆိုင်တာတချို့ကြောင့်မကြေလည်မှုတွေလည်းဖြစ်ပွားခဲ့ပါတယ်။အချင်းချင်းအပြန်အလှန်ပြစ်ခတ်မှုတွေ၊တေဆုံးစေမှုတွေအထိပါဖြစ်ပွားခဲ့တာပါ။ဒေသတွင်ရှင်သန်ရည်တည်ဖို့ခက်ခဲအောင်တလန်လို့ဆွတ်ဆွဲခံရတာတွေ၊ပုံကိုရေးတိုက်ခိုက်ခံရတာတွေလည်းရှိခဲ့ပါတယ်။ဒေသတွင်စည်ရင်မတည်ငြိမ်တာကြောင့်ဘသူမှန်တယ်မှားတယ်ဆိုတာကိုအပြေရှားဖို့ခက်ခဲနေပါတယ်။လက်နက်ကင်အချင်းချင်းလက်နက်ကင်နီးလန်းတဲ့ဖြေရှင်းတာတွေရှိကြသလိုအချင်းချင်းမကြေလည်မှုတွေကြားထဲမှာစစ်ကောင်စီဘက်ကစိတ်သက်ရေရာစစ်စင်ရေးဝင်ကစားတာမျိုးလည်းရှိနိုင်တယ်လို့မြမတော်ဝင်ငကားတက်တော်ခေါင်းဆောင်ပုံငကားကပြောပါတယ်တကယ်တော့လည်းတိုင်းပြည်နဲ့လူလူပေါ်စင်နာထားတဲ့တော်လန်ရေးကိုဖြောင့်မတ်မှန်ကန်စီလိုတယ်ဆိုရင်ကိုယ်တိုင်လာဆွေးနွေးပါပြောပါမရရင် Energy MOD ကနေပြီးတော့ခေါ်ပြီးတော့တွေ့ဆုံဆွေးနွေးတာမျိုးလုပ်လို့လည်းရအဲ့လိုမှမဟုတ်ရင်တော့ဒီလိုတွေတိုက်ခိုက်နေတာတော်လန်ရေးကိုအနောက်ဆက်ဖြစ်စေတယ်အလုပ်ကိုလည်းဖင့်စေတယ်ဘေးကတစ်ဖက်ရန်သူရဲ့အားရစရာဖြစ်နိုင်တယ်လို့တစ်ဖက်ရန်သူရဲ့ဆဲသေးလားလို့တော့မှအတွေးစရာလည်းရှိလာနိုင်အဲ့တော့ရန်သူရဲ့ဆဲတွေဆိုရင်တော့ကျွန်တော်တိတက်ပုံပြီးမပြောလို့ဘူးပေါ့အဲ့လိုမဟုတ်ဘူးတော်လန်ရေးကိုချစ်တယ်ဆိုရင်တော့ကောင်းကောင်းမွန်မွန်အလုပ်လုပ်ပါကျွန်တော်နဲ့ပတ်သက်ပြီးလိုအပ်တဲ့ဆင်နာလည်းတိုက်ရိုက်ဆွေးနွေးလို့ရတယ်ကိုကိုတိုင်းလည်းအရွေးရသားသားမှန်မှန်ကန်ကန်နဲ့တော်လန်ရေးအတွက်အင်အားဖြစ်အောင်ကြိုးစားအားထုတ်ကြမြူသားညီညွတ်ရေးအစိုးရ NUG ကတော့မေလ19ရက်နေ့ကစကိုင်းတိုင်း25မြို့နယ်မှာဆက်ရှင်တရားရုံးတွေဖွင့်လှစ်ခဲ့ပါတယ်။ဒီတရားရုံးတွေဟာစစ်ကောင်စီရဲ့ကျူးလွန်မှုတွေကိုသာစစ်ဆေးဖို့မဟုတ်ပဲပြည်သူချင်းချင်းကြားတဲ့ပြစ်မှုကျူးလွန်သူတွေကိုပါစီရင်နိုင်မှုရည်ရွယ်ခဲ့တာပါ။ NUG လက်အောက်ခံပါဖပါကဖဖွဲ့ဝင်တွေကိုလည်းစီကံဖောက်ပြရင်ဖောက်ပြသလိုရေးယူသွားမယ်လို့ NUG သမ္မတရုံးတာဝန်ရှိသူကပြောဆိုထားပါတယ်။ကျွန်တော်တုတချမ်းသာပါ။